the dangers and moments to eternity wedding exhibition ပွဲခန်းသားရဲ့ပတ်သက်ပြီးတော့စင်ပြတမရှိနေတဲ့သက်ဆိုင်ရာတာဝန်ရှိလူချင်းမင်းများကတူးချင်းစီရှင်းပြပေးမယ့်အစီအစဉ်ဖြစ်ပါတယ်ခင်ဗျာ။ကျမတို့ဒီဝင်းကြီးများရုံးနေနေရတော့ဟိုစပြီး operation ပုံစံလေးစတင်ခဲ့တာတော့2018ခုနှစ်ကဒီဝင်းကြီးများရုံးရဲ့သတင်းကြွချိန်ခါမှာဟိုဝင်ဆောင်မှုတွေမင်္ဂလာအခမ်းအနားတွေခန်းသားကြီးကျင်းပနိုင်အောင်ဆိုတဲ့ဒါလေးလည်းမဆက်ချင်တဲ့ဒီပွဲခန်းသားလေးကိုစတင်စီစဉ်နေမှာဖြစ်ပါတယ်။အစောအလုပ်ခေါ်ရက်စပီတရီရဲ့ကိုဝင်ကြီးများတော့ကျွန်တော်တို့ဒီမတရားတံပိုးထားတဲ့တမိုင်းပင်နေရာဖြစ်တယ်ပေါ့နော်ဒီနေရာမှာဒီလိုမျိုးအခမ်းအနားမြမအချင်းချင်းမှုအာရှယဉ်ကျေးမှုနဲ့ပတ်သက်တဲ့ tradition and culture wedding exhibition ပွဲကိုပထမဆုံးပြုလုပ်တဲ့ပွဲပေါ့နော်ဒီပွဲမှာနာမည်ကျော်ဒီဇိုင်နာတွေမြမဝန်ရှမ်းစသဖြင့်ပေါ့နော်ပြီးရခိုင်ဒီဇိုင်နာတွေပါမယ်ပြီးရင်အာရှနဲ့ပတ်သက်ပြီးတော့အိန္ဒိယနဲ့ Chinese culture တွေပါထုတ်ဖော်ပြတာတောင်းပင်ပွဲဖြစ်ပါတယ်ဒီပွဲမှာကျွန်တော်တို့အော်တိုဘာ session 29ဒီ Victoria Grand Ballroom မှာကျွန်တော်တို့ဒီ Diana Bahel Wedding Studio အပါအဝင်အခြားဆက်ဆက်လုပ်ငန်းတွေ wedding planner တွေ wedding လုပ်ငန်းတွေအပြင်မှာအလှပလက်ဝဲရတနာကျွန်တော်တို့စတဲ့လုပ်ငန်းပေါင်းစုံကလည်း promotion season တွေ discount တွေနဲ့ပါဝင်ပြီးတော့ပြသပေးတော့မှာဖြစ်ပါတယ်အဲကျွန်တော်တို့ဒီကျွန်တော်တို့ချွေပြင်နေဘောနော် Diamonds and Jewelry ရနေပြီးတော့အခုဒီ2029ပေါ့ကျွန်တော်တို့သတင်းချုပ်ပြီးသွားပြီဆိုလို့ရှိရင်ဒါ wedding လေးလာတော့မယ်မင်္ဂလာပွဲပေါင်းများစွာလာတော့မယ်အဲ့ဒီနေ့မှာဆိုရင်ကျွန်တော်တို့ဒီချွေပြင်နေတို့ Diamonds and Jewelry ရနေပြီးတော့ All Jewelry Item အားလုံးကို 20% discount ပေးမှာဖြစ်ပါတယ်နောက်ထပ်အထူး promotion တစ်ခုအနေနဲ့ရတော့ဒီ Dior by Heart ကနေပြီးတော့ wedding package တစ်ခုခုကိုဝယ်ထားတယ်ဆိုရင်ကျွန်တော်ကဒီ wedding rings ပေါ့နော် wedding rings ကို 30% discount ပေးမှာဖြစ်ပါတယ်မင်္ဂလာပွဲဆိုတာပသက်မှာတစ်ခါပဲဆောင်ရတဲ့ပွဲဖြစ်တဲ့အကြောင်းအပြင်ဒီ SY သတင်းချုပ်ပွဲကြီးကိုလည်းမင်္ဂလာမောင်နှံလေးမအားသေးတဲ့လူပဲဖြစ်ဖြစ်ဖြတ်ပြီးတဲ့လူပဲဖြစ်ဖြစ်ရွေးချယ်မှုကြံတာပဲဖြစ်ဖြစ်ဒီပွဲကြီးကိုနိုင်ရလေးလာစေခြင်းနဲ့ဆုံးဖြတ်စေခြင်းနဲ့လို့လည်းပြောချင်ပါတယ်မင်္ဂလာပါတမဲလေးနေတဲ့ဒါစီတော့ချားနေတဲ့တော်နေတဲ့အလုပ်လေးဖိတ်ဆက်ပြပါလား။ကျမကတော့ dress by hand ကဒီဇိုင်နာဟန်နေပါ။ကျမကတော့ dress by hand bridal culture မှာဒီဇိုင်နာပတ်တနာဖြစ်ပါအရှင်။ကျမကတော့ dress by hand bridal culture မှာဒီဇိုင်နာဝေးဖြစ်ပါတယ်။ဒီဇိုင်နာဆိုတာဘာလဲတော့။ကျမတို့စီကဒီဇိုင်နာကတော့အဓိကတော့ဒိုးသမီးဝတ်စုံလေးတွေကိုလှလပဖန်တီးပြတာပါရှင်။မင်္ဂလာဆောင်နဲ့ပတ်သက်တဲ့ဝတ်စုံတွေအစအဆုံးအကုန်စီစဉ်ပေးပါတယ်အကုန်လုံးစီစဉ်ပေးပါတယ်ရှင်ဘယ်လိုစီစဉ်ပေးလဲဆက်ပြောတတ်ပါလားမင်္ဂလာတော့အစအဆုံးပေါ့နော်ငါပွဲအစအဆုံးဝတ်စတော့ပေါ့နော်ပွဲတစ်ခုလုံးအစအဆုံးကိုမောက်စီမှာစီစဉ်ပေးပါတယ်ဒီပွဲတော့ဘယ်လိုတောင်းပြတ်သွားတော့လဲဘယ်လိုဝတ်စုံတွေတတ်ပါလဲဝတ်စုံအဆုံး20ကျော်ပေါ့နော်အထည်ပေါင်း20ကျော်ပြတ်သွားပါမှာပါအဆုံး20ကျော်ကအကုန်လုံးဝတ်ရီဝက်ဒင်ဂရောင်းရောဟိုပွဲတက်ဝတ်စုံတွေရောလို့ပါပါတယ်။ဒါတို့ချင်းဘယ်လိုအချိုးတွေရှိမှာလို့ပြောကြအောင်။ဝက်ဒင်ဖဲမှာဘာယံဘာကဝက်ဒင်ဖဲမှာတော့ dress man ထားတဲ့ဝတ်စုံတွေလည်းပြသထားမှာဖြစ်တဲ့အတွက်အဲ့မှာလည်း discount တွေမျိုးစုံပေးပါပေးထားပါတယ်ရှင်။မင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။နံပါတ်လေးနဲ့တာဝန်ထားတဲ့ဟာလေးဟုတ်ကဲ့ကို။ဟုတ်ကျွန်တော်ကတော့ Dior by Head Wedding Studio ရဲ့ Senior Photographer Online Phew ဖြစ်ပါတယ်ခင်ဗျာ။ဟုတ်။ဒီမှာဘယ်လိုပါဝင်ဖြစ်တာလဲ။ဒါဒီမှာပါဝင်ဖြစ်တဲ့အကြောင်းလေး။ဟုတ်ကဲ့ကိုဒီရောပိုင်ဟန်အနေနဲ့ပေါ့နော်ဒီလာမယ့်အော်တိုဘာလ28ရက်နေ့28-29ပေါ့ဒီဝက်ဒင်ဖဲမှာဆိုရင်ဒီဗစ်တိုရီယာဂရန်ဘောရုံထဲမှာဒီမနက် 9:00 နာရီကနေပြီးတော့ညနေ 6:00 နာရီအထိပေါ့နော်ဆိုင်ကန်းအနေနဲ့ပါဝင်ပြီးတော့ promotion များပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ဒီ promotion တွေဘယ်ရှိတဲ့ဆက်နှစ်ပြည့်အထိမှပတ်တရားဆိုတော့ဟုတ်ကဲ့ကို promotion ကကြတော့ကျွန်တော်တို့ဒီယူနေပေါ့နော်ထူးခြားတာကကြတော့ကျွန်တော်တို့ဒီရောပိုင်ဟက်ကဆယ်နှစ်ဒီ2023ထဲမှာပေါ့နော်ဆယ်နှစ်ပြည့်လည်းဖြစ်တယ်အဲ့တော့ဆယ်နှစ်ပြည့် promotion အနေနဲ့ရောဒီ wedding fair မှာ promotion အနေနဲ့ရောထူးထူးခြားခြားအနေနဲ့ down to 100% ရှိဒီ promotion တွေ discount ချပြီးသွားပြီးတော့ဒီ wedding နဲ့စာပေနဲ့ပတ်သက်တဲ့ဟိုဒီ discount တွေကိုရောင်းချပေးတော့မှာဖြစ်ပါတယ်ဟုတ်28ရက်နေ့မြခင်ပြည်မှာကျင်းပတဲ့ဒီshow ပွဲမှာဆိုရင်လည်းကျွန်တော်တို့ဒီ Dior by Head ကနေပြီးတော့ကိုယ်တိုင်ဖန်တီးထားတဲ့ဒီ wedding ဝတ်စုံတွေပေါ့နော်show မှာပြသဖို့ရှိရယ်ဒီ celebrity တွေဒီအနုပညာရှင်တွေဒီ model တွေအားလုံးနဲ့ပေါ့နော် show အစီအစဉ်အနေနဲ့ပါဝင်လို့လည်းရှိပါတယ်ကိုဟုတ်ဒီ28-29မှာကျင်းပမယ်ဒီ wedding fair မှာဆိုရင်ကျွန်တော်တို့ဒီ Dior by Head ကနေပြီးတော့ဆယ်နှစ်ပြည့်လည်းဖြစ်တယ်အဲ့တော့ထူးခြားတဲ့ promotion တွေအနေနဲ့လည်းရှိတဲ့အတွက်ဒီကျွန်တော်တို့ရဲ့ဇုံတွဲလေးတွေကိုပေါ့နော်လာရောက်ဖို့လည်းဖိတ်ခေါ်ခြင်းနဲ့ညနေ show ပွဲကလည်းဝင်ကြီးအခမဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ဒီမြည်သူမဆိုပေါ့နော်လွတ်လပ်စွာလာရောက်လို့ရပါတယ်ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်